တပောင်းလာရှင်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကောင်းမင်းတူပါဒီဗီဒီယိုမှာ Galaxy S23 Ultra ရဲ့ review ကိုကျွန်တော်လုပ်သွားမှာဖြစ်ပါတယ်အဲ့တော့ဒီဖုန်းရဲ့ review ဆိုတာထက်ကျွန်တော်ကဒီဖုန်းကင်မရာကို review လုပ်သွားမှာပေါ့နော်အဲ့တော့ဒီဖုန်းမှာပါတဲ့ chipset တွေတို့နောက်သူ့ရဲ့ RAM တွေတို့သူ့ရဲ့ battery life တွေတို့ကျွန်တော်အလားအကြောင်းတွေမသိဘူးကျွန်တော်ဒီဗီဒီယိုမှာပြောသားမှာကကင်မရာအကြောင်းကြီးတာဖြစ်ပါတယ်အဲ့ကျွန်တော်ဒီဖုန်းကိုကင်မရာတစ်လုံးအနေနဲ့ကျွန်တော်ဆန်းသုံးကြည့်တာအခုဆိုရင်တစ်လားကျော်ရှိသွားပြီtest เนี่ยကျွန်တော်မျိုးစုံလုပ်ထားတယ်ဗီဒီယို၃ပုံနဲ့တင်ထားတယ်အဲဒီအကြောင်းကိုကျွန်တော်ဒီမှာ category ၃ခုပေါ့เนาะကျွန်တော်တင်ထားရှိပါတယ်ကျွန်တော် page မှာ share ရှိပါ okay အဲ့တော့ကျွန်တော်ဒီ camera review ကိုစမယ်ပေါ့เนาะ okay အဲ့တော့ဒီဖုန်းမှာ camera ၄လုံးရှိတယ်ကျွန်တော် main camera နဲ့ရင်စပြောမယ်အဲ့တော့ဒီ main lens က wide angle 200 megapixel အထိရိုက်လို့ရတယ်ပြောပါတယ်ဆိုတော့ကျွန်တော်အနေနဲ့200 megapixel ကိုဘယ်လိုမြင်လဲပေါ့เนาะအမှန်တမ်းပြောလို့ရှိရင် 200 megapixel ကမလို့အဘူးတော့ကျွန်တော်ထင်တယ်အရင်ကြီးများလုံးတယ်ပေါ့เนาะသူဒီမှာ option ၂မျိုးရှိတယ်200 megapixel ရဲ့ 50 megapixel ဆိုပြီးရွေးလိုက်ရတယ်ပေါ့နော် 50 megapixel ကတော့မဆိုးဘူးပေါ့နော် 50 megapixel ကသူ့ရဲ့ပုံမှန် 12 megapixel ထက်ဆာလို့ရှိရင်တော့တော်တော်လေးပို့ပြီးတော့ကြည်လေးတော့တွေ့ရတယ်နောက်ပြီးတော့ 50 megapixel ကိုကောင်းတာတစ်ခုကအဲ cropping လေးလုပ်လို့ရှိရင်အဆင်ပြေတယ်ပေါ့နော် cropping လုပ်ပြီးတဲ့အချိန်မှာလည်း megapixel အများကြီးကျန်တယ်အဲ့တော့ကျွန်တော် trick တစ်ခုသုံးနေရှိတာဘာလဲဆိုတော့ 1x လည်းမရိုက်ချင်ဘူး 3x camera လည်းမပြောင်းချင်ဘူးပေါ့နော်အဲ့ဂျာတဲ့ 2x ကိုရိုက်ချင်ဆိုလို့ရှိရင်ကျွန်တော်အဲ့ဒီ 50 megapixel ကိုသုံးပြီးရိုက်တယ်ဘာဖြစ်လဲဆိုတော့ resolution ကိုအရင်ကြီးမကျချင်လို့ပေါ့နော်ဆိုတော့အဲ့လိုချိန်နေမှာဆိုတော့ကျွန်တော် 50 megapixel မှိုက်တယ်။နောက်ပြီးတော့နောက်ထပ် 50 megapixel မှာမှိုက်တဲ့အချက်ကပါလေဆိုတော့ဓာတ်ပုံရိုက်ပြီးွားလို့မှာပေါ့နော်။ရိုက်ပြီးွားတော့မှအဲ့ဒီဟာကို portrait effect ပြန်ထည့်တာဆိုလို့ရှိရင် 50 megapixel ဆိုရင်ထည့်လို့ရတယ်။ 200 megapixel ဆိုရင်ထည့်လို့မရအောင်။ဆိုတော့အဲ့ဒါကြောင့်လည်းကျွန်တော် 50 megapixel ကိုပို့သုံးပြတယ်။ဒါကတော့ main camera ပေါ့နော်။အဲ့ main camera မှာပုံမှန် normal mode နဲ့ရိုက်မယ်ဆိုလို့ရှိရင်လည်း quality ကအရင်ကောင်းတယ်။ sharpness တွေတော်တော်ကောင်းတယ်။ detail တွေလည်းတော်တော်ဖန်နိုင်တယ်ပေါ့နော်။ပြီးရင် color တွေလည်းမဆိုးဘူးမှိုက်တယ်။ဒါမျိုးရှိရင် portrait effect နဲ့လည်းရိုက်ရင်မိုက်တယ်ပေါ့နော်ဆိုတော့ဒုတိယကျွန်တော်ပြောချင်တာတော့ portrait effect ပါဒီ portrait effect ကကျွန်တော်အရင်တုန်းကပေါ့နော်အရင်တော့ကျွန်တော်ဆန်းသုံးဖူးတဲ့ဖုန်းကင်မရာတွေကျွန်တော်မြင်မှုတဲ့ result တွေအားကြီးမယ်ဆိုလို့ရှိရင်ဖုန်းနဲ့ရိုက်တာအရင်သိတာတယ်ဒါပေမဲ့ဒီ Galaxy S23 Ultra မှာရိုက်တဲ့ portrait mode ကမသိတာအောင်ရိုက်လို့ရတယ်ပေါ့နော်အဲ့လိုပြောပါဒါပေမဲ့မရိုက်တဲ့လို့ရှိရင်တော့သိတာတယ်ကျွန်တော်ဒီခါနဲ့တန်းကြည့်လို့ရှိရင်ဒါ portrait effect ကြီးဖုန်းနဲ့ရိုက်မှသိတာတယ်ဒါပေမဲ့DSLR နဲ့ရိုက်တယ်လို့လို brightness နဲ့ရိုက်တယ်လို့လို့မျိုးအထိ edge detection ကကောင်းလာတယ်ပေါ့နော်အဲ့တော့တချို့တော့အချိန်ဒီမှာဆိုလို့ရှိရင်အဲ့ဒီ portrait ကဟိုမတီးလို့ရှိရင် professional camera နဲ့ရိုက်ထားတယ်လို့မျိုးလောက်ထင်ရတဲ့ result မျိုးထွက်လာပြီပေါ့နော်ဆိုတော့အဲ့ဒီအချက်တော့တော်တော်ကောင်းတယ်အဲ့ကြောင့်လည်းကျွန်တော်ဒီကောင်ကို portrait ကိုကျွန်တော်ဆန်းဟတာအဝဆန်းဟတယ်အသေးသေးကြည့်ချင်ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီ portrait video မှာဆက်ပြီးကြည့်လို့ရတယ်ဆိုတော့ဒီ portrait mode တွေပါလေအားလုံးကဗျာဒီဖုန်းကနေလုပ်တဲ့computational photography လို့ခေါ်ရပါတော့။သူကအကုန်လုံးကအထဲမှာပဲလုပ်သွားတာ။တကယ်တမ်းဘူကေးထနေရမဟုတ်ဘူး။ရိုက်ပြီးွားတော့မှcomputation နဲ့ပေါ့ဗျာ။အဲ့လိုမျိုး subject တွေပါလို့ cut out လုပ်ပြီးတော့အနောက် background တွေပါလို့ blur လုပ်ပြီးွားတာ။ဒါ technical တော့ဆန်တယ်ပေါ့ဗျာ။အဲ့တော့ဖုန်းတွေကလည်းဒီလိုမျိုး pro camera တွေနဲ့ရှင်ချင်တယ်ဆိုလို့ရှိရင်ဒီနီးပဲရှိတယ်ပေါ့နော်။ဘာဖြစ်တော့ဒီဖုန်းကင်မရာတွေကကြီးတာကြီးလာတာဟုတ်တယ်။ဒါပေမဲ့ဘလောက်ကြီးနိုင်ပါလဲဟုတ်မလားကင်မရာတစ်လုံး size ဒီမကြီးနိုင်ဘူး။အဲ့တော့သူတို့ရှင်နိုင်တာဒီ computational photography ပိုင်းမှာပဲရှင်လို့ရတယ်။ဒါပြီးလို့ရှိရင်အဲ့ portrait ကိုလည်းကျွန်တော် night mode နဲ့တွေ့ရလို့ရတယ်အဲကျွန်တော်ရဲ့ video ထဲမှာပြောထားရပါတော့ဆိုတော့အဲ့ night mode အကြောင်းပြောကြည့်အောင်ဆိုတော့ဒီဖုန်းကသူက nightography ကောင်းတယ်ဆိုပြီးတော့ထွက်လာခဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ဆန်းကြည့်တယ်တကယ်လည်းကောင်းပါတယ်အဲ့ nightography ကလည်းပြန်ပြောမယ်ဆိုလို့ရှိရင်သူလည်း computational photography ပဲတကယ်တမ်းရိုက်တာကတမျိုးပြီးလို့ရှိရင်သူက compile computational ပညာပညာလုပ်လိုက်ပြီးတော့မှဖတ်ဆိုပြီးတော့ noise ရှင်းသွားပြီးတော့ဒီ delay တက်လာတာပေါ့နော်ဆိုတော့ရိုက်ခဲရကြတော့တမျိုးဒါပေမဲ့ရိုက်ပြီးွားတော့မှပိုကောင်းသွားတာဆိုတော့ဒါကတော့သူ့ရဲ့ algorithm တွေပေါ့ဗျာကျွန်တော်လည်းနားမလဲဘူးဒါပေမဲ့အဲ့ဒါ night mode ကအဲ့လိုမျိုးအလုပ်လုပ်တယ်အဲ့ night mode ကိုအလုပ်လုပ်ဖို့အတွက်ကောင်းမှုတစ်ခုကဘာလို့လဲဆိုတော့ဒီ camera မှာရှိတဲ့ image stabilization အရင်ကောင်းမှုလို့တယ်အဲဒီကောင်က image stabilization ကောင်းတယ်အဲ့ဒါကြောင့်လည်း night mode မှာကျွန်တော်လက်နဲ့ရိုက်တယ်ဆိုလို့ရှိရင်ပုံကအဲ့လို shake တွေမရှိဘဲနဲ့ကြည်ကြည်လင်လင်ထွက်လာတယ်ပြီးလို့ရှိရင်အလင်းပို့ရလာဖြစ်တယ် noise တက်တာအဲ့တော့ stabilization ဆိုလို့သူ့ရဲ့ video stabilization ကလည်းကောင်းတယ်အဲတော်တော်မများသော shot တွေကိုလက်နဲ့ကင်ပြီးရတာမှအဲ့လို game ban move လို့လို့ပေါ့နော်အဲ့လိုမျိုးရိုက်လို့ရတယ်ပေါ့နော်ရိုက်တက်လို့ရှိရင်ပေါ့နော်ဒါကတော့ဟိုဒူးလေးပါလေးကွေးပြီးတော့ lens shot တာပေါ့ဒါပေမဲ့သူ့ရဲ့ video quality ထွက်တဲ့ဟာကအဲ့လို stabilization တော်တော်ကောင်းတာကိုကျွန်တော်တွေ့ရပါတယ်အဲ့ဒီ video stabilization ကဘယ်မှာပိုကောင်းလဲဆိုတော့ ultra wide angle မှာဆိုပိုကောင်းတယ်ဆိုတော့ ultra wide ကြောင့်ကျွန်တော်ဆက်ပြပါမယ်အဲ့ဒီ ultra wide camera က0.6x လောကမြင်ကွင်းကျယ်မှာရိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ်နောက်ပြီးတော့ဒီ ultra wide camera မှာကောင်းတဲ့တစ်ချက်ကကျွန်တော်အကျဉ်းဆုံးချက်ခါပါတယ်ဆိုတော့မထင်ထားတဲ့အချက်ပေါ့နော်ဒါ macro ဖြစ်ပါတယ်တော့ wide angle လည်းရတယ်ဒါပေမဲ့အရင်အနီးကပ်လိုက်မယ်ဆိုလို့ရှိရင်လည်း macro mode ကိုပြောင်းသွားတယ်ဒီ macro mode ပြောင်းသွားတဲ့ကောင်ကသူကဒီ ultra wide angle ပေါ့နော် 0.6x camera ကိုသုံးပြီးရိုက်ပြီးတာအဲ့ဒီ macro အကြောင်းအသေးစိတ်သိရှင်ဆိုလို့ရှိရင်ကျွန်တော် filter တစ်ခုလုပ်ခါလဲအဲ့မှာအသေးစိတ်ဆက်ပြီးကြည့်လို့ရပါတယ် okay ဆိုတော့ကျွန်တော်အခု ultra wide နဲ့ main camera အကြောင်းပြောပြလိုက်ပေါ့နော်သူ့မှာကျန်တဲ့ 3x နဲ့ 10x telephoto နှစ်ခုလည်းရှိသေးတယ်
ဆိုတော့ဒီ 3H10H ကလည်းတယ်လီဖိုတိုထဲမှာသူက optical zoom အနေနဲ့တောင်းတာဖြစ်တာတည်း digital မဟုတ်ဘူးအဲ့တော့ 3H မှာရိုက်မြန်သလိုရှိရင်လည်းမိုက်တယ်ဒါပေမဲ့ 3H ကနေပြီးတော့အဲ့လို4 5 6 7 8 9တွေကိုကြော်လိုက်ပြီးတော့ 10H ထပ်သွားမြန်သလိုရှိရင် lens ကပြောင်းသွားတယ်တကယ် actual lens 10H lens ကိုပြောင်းပြီးတော့ကြိုက်ပေးတယ်ဆိုတော့ကျွန်တော်ထင်တာဒီ 10H lens ဆိုကြတော့ဘယ်မှာအများဆုံးအသုံးပြုမလဲဆိုတော့ဟိုပွဲတွေလို concept တွေပေါ့နော်ဟိုမှောင်တော့မှောင်တယ်ဒါပေမဲ့အလင်းများများရှိတဲ့stage ပေါ့နော်အဲ့လိုမျိုးဟာအဝေးကနေလမ်းပြီးဆွဲရိုက်မှာဆိုလို့ရှိရင်အဲ့လိုအချိန်မှာဆိုလို့ရှိရင်ဒီ lens ကတော်တော်လေးကောင်းတယ်မဟုတ်ပေမဲ့အဲ့လိုအလင်းအားနေတဲ့အချိန်မှာ 10x lens ဆိုတော့သုံးမယ်ဆိုလို့ရှိရင်တိတ်တော့မကောင်းဘူးပေါ့နော်အာနောက်တစ်ခုကျွန်တော်ပြောချင်တာက video ပေါ့နော် video မှာ तू က 8K အထိရိုက်လို့ရတယ်ပေါ့နော်အဲဒါပေမဲ့ 8K ကျွန်တော်ရိုက်ဖြစ်လာဆိုတော့ဟို तू လည်း 200 megapixel ဆိုတဲ့အတိုင်းပဲကျွန်တော်လည်းမရိုက်ဖြစ်ဘူးအဲ 8K ဘာလို့မရိုက်ဖြစ်လဲဆိုတော့ primary state ကကျတော့အဲ့လို memory အရင်စားတယ်ဗျာ memory စားတော့တိတ်စင်မပြေဘူးနောက်ပြီးတော့ဟို 4K ကတော်တော်လေးကောင်းနေပြီအဲ့တော့8K ထိရိုက်ချင်မလို့လို့ကျွန်တော်ထင်တယ်အဲကြောင့်ကျွန်တော်မရိုက်ဖြစ်ဘူးဒါပေမဲ့ရိုက်ချင်တဲ့လူတွေတော့အဲ့ဒီ feature ရှိတယ်ပေါ့ဗျာအာကျွန်တော်ကတော့ 4K ကိုပို့သုံးဖြစ်တယ် 4K မှာမှာ 60fps ရယ် 30fps ဆိုပြီးတော့နှစ်မျိုးရှိတယ် 60fps နဲ့ရိုက်မယ်ဆိုလို့ရှိရင်တော့အဲ့လိုမျိုး smooth ဖြစ်တယ် slow motion ချလိုက်ရတယ်ဒါပေမဲ့ 4K 60fps ကကျွန်တော်တခုတတိထားမိတယ်အဲ့လားဘာလဲဆိုတော့ဒီ 4K 60နဲ့ recording လုပ်နေရင်လည်း lens ပြောင်းလို့မရအောင်ဆိုတော့ zoom in zoom out လုပ်လို့မရအောင်ရတော့ရတယ်ပေါ့နော်ဒါပေမဲ့ lens ပြောင်းပြီးတော့ zoom မလုပ်ပြီးဘူးဒါပေမဲ့ 4K 30p နဲ့ရိုက်မယ်ဆိုလို့ရှိရင်တော့recording လုပ်နေရင်လည်းမှ lens မျိုးစုံကိုပြောင်းပြီးတော့သုံးလိုက်ရတယ်ဆိုတော့ဒါကတော့ကျွန်တော်တွေ့တဲ့တစ်ချက်ပေါ့နော်အဲ့တည်းကိုကအဲ့လိုမျိုး story လို့ဘာလို့လိုမျိုးရိုက်မယ်ဆိုလို့ရှိရင်ကျွန်တော် recommend လုပ်တာတော့ 4K 30p နဲ့ပဲရိုက်ပါ 60p ကကျတော့အဲ့လိုရိုက်ပြီးလို့ရှိရင် lens ပြောင်းခြင်းရက်ပြီး lens ပြောင်းပြီးမှ recording ပြန်ဆအဲ့လိုလုပ်မှရတယ် okay ကျွန်တော်နောက်ထပ်ကြိုက်တဲ့ feature လေးတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ camera နဲ့မဆိုင်ဘူးအဲ့ဒါ S band ပါအဲ့ S band ကဒီ S23 Ultra version မှာပဲပါတာပေါ့နော်အဲ့ဒီ S band ကိုကျွန်တော်ကတော့အစကတော့အဲ့လိုပန်ကြီးကဘာလို့မှာလဲပေါ့နော်တိတ်တော့ဖြစ်မယ်လို့မထင်ဘူးဒါပေမဲ့အဲ့ပန်လေးကပါနေတော့ဗျာ photo edit တဲ့အချိန်မှာလည်းပန်လို့လားဆိုတော့မလို့ဘူးဒါပေမဲ့ပန်ရှိတော့နည်းနည်းလေးပို့ပြီးတော့အထာကျလို့ခံစားရတယ်ဗျာအဲ့တော့ဟို edit လုပ်ချိန်စိတ်တွေပို့များလာတယ်ဘာမှတော့မဆိုင်ပါဘူးနော်ဒါ psychological ပဲပေါ့အဲ့ကျွန်တော်ထားကြလို့ချင်တော့အဲ့လိုဟိုတွိုင်းလာရင်ပေါ့အချိန်လေးပါလေးရရတယ်လို့ရှိရင်ဒီပန်လေးကောက်ထုတ်ပြီးတော့edit လေးလောက်တာပေါ့နော်ပုံလေးပါလေး edit လောက်တာပေါ့အဲ့လိုမျိုးလေးကျွန်တော်လုပ်ဖြစ်တယ်။အပြင်တော့ဒီ SM မှာကျွန်တော်နောက်ထပ်ကြိုက်တဲ့ချက်တစ်ချက်ရှိတယ်။အဲ့လားပါလဲဆိုတော့ကျွန်တော်တို့လည်းမျိုးဟို video creator တွေအဲ့လိုမျိုး freelancer တွေပေါ့ဗျာ။ကျွန်တော်တခါအဲ့လို idea ရလို့ရှိရင်ချက်ချင်းဘွားကနေရတတ်တယ်။အဲ့ကြလို့ရှိရင်ဘယ်မှာကောက်ရေးချလို့ရေးချမှမသိဘူး။မရေးချထားလို့ရှိရင်မေ့သွားတတ်တယ်ပေါ့နော်။အဲ့ချင်းကြလို့ရှိရင်ဒီ SM အကောင့်နဲ့ကျွန်တော်အဲ့မှာကျွန်တော် idea ရလို့ရှိရင်ကျွန်တော်အမြင်နဲ့ဒီ SM နဲ့ကျွန်တော်ရေးချထားရှိတယ်။အဲတော့မဟုတ်ဟိုတရက်ပေါ့နော်။ဒီနေ့မနက်ထလာတယ်။ငါဘာလောက်မယ်ဆိုတဲ့ဟာလေးကိုကျွန်တော် plan လေးချမယ်ဆိုလို့ရှိရင်အဲ့ဒီ S band လေးနဲ့ကျွန်တော်ရေးချလိမ့်ရှိတယ်ဆိုတော့အဲ့ဒီ S band လေးကကျွန်တော်ထင်တာထက်ပိုပြီးတော့အသုံးဝင်လို့ကျွန်တော်ပြောရမယ်။ Okay အဲ့တော့ကျွန်တော်ရဲ့ video အရင်ရှင်းနေပြီ sorry ပါအဲ့တော့ကျွန်တော်အပြီးသက်လေးလုပ်ပါမယ်။အဲ့တော့ overall အနေနဲ့ပြောမယ်ဆိုလို့ရှိရင်ဒီ phone camera က well rounded camera လို့ကျွန်တော်ပြောမယ်ပေါ့နော်။ဟိုဘတ်စုံကောင်းတဲ့ဘတ်စုံသုံးဘတ်စုံကောင်းတဲ့ phone camera တခုလို့ကျွန်တော်ပြောရမယ်။ဒါပဲဆိုတော့အဲ့ဒီ 0.6H ကနေ 10HD ကို optical ရတဲ့ဒီ feature ကတော်လေးတော့ဝင်နေအဲ့တော့ဟို professional တွေကလည်းဓာတ်ပုံရိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကင်မရာ body အရင်ဝယ်တယ်ပြီးလို့ရှိရင်ကျွန်တော် lens တွေထပ်စုတယ်ပေါ့နော်အဲ့ lens ကဘာ lens တွေလဲဆိုတော့အဲ့လိုမျိုး standard zoom range ဖြစ်တဲ့24-70 lens ဆိုပေါ့နော်အဲ့လားလေးကိုကျွန်တော်အရင်ဆုံးဝယ်လေးရှိတယ်ဆိုတော့အဲ့ဒီ range ကကျွန်တော်ဒီ phone မှာဆိုလို့ရှိရင်သူက 1H to 3H range ကိုပြောဖြစ်ပါတယ်အဲ့တော့ဒီ phone က 1H ကနေ 3H မှာထွက်တဲ့ result ကတော်တော်လေးကောင်းတယ်တော်တော်လေးစိတ်ကျဉ်တတ်ဖွယ်ကောင်းတယ်ပေါ့နော်အဲ့ကြောင့်professional camera ရဲ့ result နဲ့ရှင်မယ်ဆိုလို့ရှိရင်တချို့သောအချိန်တွေမှာရှင်နိုင်တယ်အမြဲတမ်းရှင်လို့ရလည်းမပြောဘူးအမြဲတမ်းရှင်နိုင်လည်းနိုင်မယ်လို့မပြောဘူးဒါပေမဲ့တချို့သောအချိန်တွေမှာပေါ့နော်အသုံးချလို့ရတယ်ပေါ့နော်အဲ့ဒီတော့ကျွန်တော်တော့ကြိုက်တယ်ဟိုကိုက travel လုပ်မလားဒါမှမဟုတ် walk around camera နေနဲ့ရိုက်မလားဒါမှမဟုတ် portrait တွေပါရိုက်မလားပေါ့နော်အဲ့မှာဆိုလို့ရှိရင်လည်းဒီ phone နဲ့ရိုက်လို့ရတယ်ဆိုတော့အဲ့လားလေတော်တော်လေးအဆင်ပြေတယ်တချို့သောအချိန်မှာကျွန်တော်ဒီကင်မရာကိုမသိမ်းဝါးကျင်တဲ့ shoot တွေလိုမျိုးဆိုလို့ရှိရင်ကျွန်တော် phone နဲ့ပဲထုတ်ပြီးရိုက်လို့ရတယ်ဆိုတော့အဲ့အချက်လေးကကျွန်တော်တော်တော်လေးကြိုက်ပါတယ်။ Okay အဲ့တော့ကျွန်တော်ရဲ့အမြင်လေးကတော့ဒါတော့ပါပဲ။ဒီ Galaxy S23 Ultra နဲ့ပတ်သက်ပြီးခြားဘာလေးသိချင်လဲကျွန်တော် comment မှာမေးခဲ့လိုက်ရပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။ကျွန်တော်တို့နောက် video မှာပြန်လည်ကြမယ်။